เออจันรุ่นนายงานกูเบกองเนี่ยลาบิโรมาเชนลาเทนี่เลยเชนซานี่เลยเนาะอะไรยาซาจันรุ่นเนี่ยอารมณ์พี่ดูดูมาดารียาซาจันรุ่นตีบุตรเอเยจิบาร์เนาะกูสูรุษีดาจันรุ่นยามานายงานกูดาโฮเซงกาลาบิเชนเทนี่เลยเชนกาลาพี่นี่เลยสูรโฮเซนเนี่ยปัตตาบิจันรุ่นดาวดาวจีอาเมพี่ลูชินจันรุ่นอาราวเชชินพอทูนาเมพี่ลูชินพี่ดูดูอาราวเชชินเตียวเนี่ยเตียวดูเนี่ยดูကျွန်တော်တို့အတိပေးနိုင်ရမယ်เนาะဘာကြောင့်လဲဆိုတော့ကိုယ်နိုင်ငံကိုတခြားနိုင်ငံကလာပြီးဂျင်းထဲ့တဲ့အကွက်တွေเนาะဂျင်းဂျင်းနေเนาะအဲ့တော့ဟိုပြောရမယ်ဆိုလို့ရှိရင်တော့အဲ့ဒါတွေကိုကျွန်တော်တို့ကအချင်းတယောက်တယောက်နဲ့တယောက်တူနဲ့တူချက်ချင်းအတိပေးပြီးတော့မှဂျူတင်ကောက်ွယ်ဖို့အတွက်လိုအပ်ပါတယ်အခုဆိုလို့ရှိရင်လည်းမြန်မာနိုင်ငံကိုလာပြီးဂျင်းထဲ့နေတဲ့ဟိုစင်အဲ့တော့ဟွန်စင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေကတောက်ထောက်ကြည့်ရမယ်เนาะဟုတ်ပြီလားဟွန်စင်ရဲ့ဂျင်းကွက်တွေဂျင်းနော်အကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းမှုတွေမှာဂျင်းကျွေးမဲ့အကွက်တက်တွေကျွန်တော်တို့အလိုမရှိဘူးကျွန်တော်ဖက်ဒရယ်ဒီမိုကရေစီကိုကျွန်တော်ပြည်သူလူထုကတည်ဆောက်နေတယ်ထူထောင်နေတယ်နော်ကမ္ဘာအင်အားကြီးနိုင်ငံတွေနဲ့ကျွန်တော်တို့ကတည်ဆောက်သွားမှာခင်ဗျားတို့ဖွန်စင်ရဲ့ဂျင်းအတက်တွေအကြမ်းမဲ့စစ်ကောင်စီနဲ့လာပြီးပူးပေါင်းတဲ့အကွက်လက်တွေကိုလာပြီးတော့မှလာမချပါနဲ့နော်ဟုတ်ပြီလားအဲ့တော့အာနာရှင်အချင်းချင်းရှင့်ရင်တော့မှထိုင်းမှာရှိနေတဲ့အာနာရှင်ရတော့မှခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတက်ပို့ပြီးတော့မှလူပိတာပါသေးတယ်မြန်မာနိုင်ငံကအာဏာရှင်ဒီအကြမ်းမဲ့စစ်ကောင်စီကြတော့ရုပ်မာတာခင်ဗျားတို့ကရုပ်မာတာเนาะအဲ့တော့ကိုပြည်သူလူထုပေါ်မှာရုပ်မာတယ်เนาะကိုပြည်သူလူထုပေါ်မှာခင်ဗျားတို့ကတော်တော်ကိုရုပ်မာတာအဲ့ဒါဒီတော်တော်ဆိုးတယ်အာဏာရှင်အချင်းချင်းရှင့်ရင်တော့မှအကြမ်းမဲ့စစ်ကောင်စီကရုပ်မာတယ်အဲ့ဒီအချက်လို့ကိုပြောချင်တယ်အဲ့ဒီတော့ဟိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကဘာအလုံးမှမလုပ်တတ်ဘူးနော်ဘာအလုံးမှလည်းမလုတ်တတ်ဘူးနော်ဘရမဘာမှလည်းမြန်မာနိုင်ငံအတွက်ကိုဟိုကိုတူကိုဒလည်းမစူးစမ်းတဲ့ကောင်တွေကဟိုဟွန်စင်စီကဘာရမယ်ဆိုတဲ့အကြောင်းတရုတ်ကွန်မြူနီစီကဘာရမယ်ဆိုတဲ့အကြောင်းနဲ့ခင်ဗျားတို့အဲ့လိုမျိုးတရောင်းစားဆောက်ခွက်နဲ့တရုတ်ကွန်မြူနီကိုပေါင်းလိုက်ဟိုဟွန်စင်ကိုပေါင်းလိုက်နဲ့ခင်ဗျားတို့အရှက်မရှိကြဘူးလူချင်းသားသမရပြီးလို့ရှိရင်မျက်ခွက်တရားတရောင်းစားတော့မှအစင်တိုင်းယုံမယ်ဟုတ်ဟွန်စင်ကားတဲ့ဟွန်စင်ကားတဲ့ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့မြေအောက်ရထားနဲ့ပတ်သက်ပြီးတော့မှသဘောကျတယ်ဆိုတဲ့အကြောင်းများရီကနေပြီးတော့မားတဲ့လွင့်သွားတယ်တဲ့။ Yeah အဲ့ဒါဂျင်းလို့ခေါ်တယ်။ No sorry နော်မြေအောက်ရထားလောက်တာပဲဖြစ်ဖြစ်အပေါ်ရထားပဲဖြစ်ဖြစ်ဘလူးပလန်နေနေချရတယ်ဆိုတဲ့အကြောင်းဘလူးဖောင်ဒေးရှင်းနေချရတယ်ဆိုတဲ့အကြောင်းအကြမ်းမဲ့စစ်ကောင်စီကိုပားရိုက်ပြီးခေလူငယ်တွေကပြန်တင်ပြီးလို့ရတဲ့ခင်တော့ခင်ဗျားတို့ဂျင်းမထဲ့နဲ့မြန်မာနိုင်ငံကိုကြားလာကြားလာเนาะအဲ့တော့မြေအောက်ယထာအပေါ်ယထာဘယ်လိုမျိုးစောင့်ရတယ်ဘယ်လိုပလန်နေနေချရတယ်ဘာတွေလုပ်ရလဲဘယ်လောက်ထိပြင်ဆင်ရလဲဆိုတာခေလူငယ်တွေကသိတယ်เนาะဟုတ်ပြီလားလူရုပ်မာတွေခင်ဗျားတို့ကလာပြီးတော့မြန်မာနိုင်ငံမှာအခုဂျင်းပုံစံလာထဲ့နေတယ်မြောက်ရီရုပ်မြေတန်ကြားကောင်တွေအားလုံးခင်ဗျားတို့ကိုမြန်မာပြည်ကိုပြည်သူလူထုကိုခင်ဗျားတို့ပြန်တတ်နေတာလေခင်ဗျားတို့တရင်ဌာနမြောက်ရီတရင်ဌာနခင်ဗျားတို့အမှန်တရားကိုမရင်ဆိုင်ရတဲ့ပုံကိုယ်တွေခင်ဗျားတို့မြောက်ရီတရင်ဌာနကဂျင်ညာလိုက်တိုင်းဂျင်ညာလိုက်တိုင်းဟာလေကုမြမပြည်သူလူထုကိုပြန်ပြီးတော့မှဂျင်းထဲ့နေတာကုမြမပြည်သူလူထုကိုပြန်တတ်နေတာအဲဒါကြောင့်မြန်မာပြည်သူလူထုကလည်းခင်ဗျားတို့မြောက်ရီတရင်ဌာနနဲ့ပတ်သက်တဲ့ဟာတွေဆိုရင်မယုံတော့အတိမတ်ကိုမပြူတာအတိမတ်ကိုမပြူတာခင်ဗျားတို့မြောက်ရီတရင်ဌာနအားလုံးဂျင်းနေပြီကျင်းအတက်တည်းပဲ။ဗာတဲ့မြမအားလာရဲ့မြေအောက်ယထာနဲ့ပတ်သက်ပြီးစိတ်ဝင်စားတယ်ဟာလား။ဟွန်စင်လာတဲ့အဓိကအကြောင်းရင်းကမိုင်းတဲကိစ္စနဲ့ပတ်သက်ပြီးတော့မှအများကြီးဆုံးရှုံးမှုတွေရှိရဲ။နော်။အဲ့တော့အာဆီယံမှာသူတို့တွေကဒီအကြမ်းမဲ့စစ်ကောင်စီတွေဒီအာဏာရှင်တို့အမှန်တမ်းအားလုံးကအကျိုးတူပူးပေါင်းမှုတွေမှာယင်းနည်းဆိုင်လုတဲ့ဟာတွေရှိတယ်။အခုဖွန်စင်လာရတဲ့အဓိကအကြောင်းရင်းမလာမဖြစ်တဲ့အဓိကအကြောင်းရင်းကလည်းသူတို့ယင်းနေမြုံနှံထားတဲ့ဟာတွေအရန်ကိုပျက်စီးဆုံးရှုံးမှုတွေများလာလို့မလာမဖြစ်လို့တူလာရတာစပ်ပြီးခင်ဗျားတို့အကြမ်းမဲ့စင်ကောက်စီနဲ့ပတ်သက်ပြီးယင်းနေမြုံနှံခြင်းနဲ့စိတ်ဓာတ်နဲ့လာတာမဟုတ်ဘူးစောက်ခွက်တွေအကုန်လုံးဖျက်ရိုက်ပလိုက်မယ်မယုံမြောက်ဖွန်စင်ကိုဓာတ်ရိုက်သတင်းစာရှင်းလင်းပွဲလုပ်ရဲလားအင်တာနက်ရှင်နဲ့လုပ်ရဲလားခူးကြောင်ခူးဝက်သတင်းစာရှင်းလင်းပွဲတွေလုပ်ပြီးတော့မှနိုင်ငံရေးကိုလက်တလုံးချလှည့်ပြလာတဲ့အကြမ်းမဲ့စစ်ကောင်စီအဖွဲ့အားလုံး
ခမရတို့တတ်တီးရှိလို့ရှင်ဟွန်စင်ကိုကမ္ဘာမီဒီယာတွေနဲ့ခမရတို့အင်တာတဲ့ view ခိုင်းကြည့်မယ်လေတဲ့ view ခိုင်းကြည့်မယ်လေတတ်တီးရှိလာမအားလာရဲ့မြေအောက်ရထားတဲ့တန်းရွှေလက်ထက်ကလည်းဘာမှမဖြစ်ခဲ့ဘူးခင်ညိုလက်ထက်လည်းဘာမှမဖြစ်ခဲ့ဘူးတိမ့်စိတ်လက်ထက်လည်းဘာမှမဖြစ်ခဲ့ဘူးငါပုပို့ဆိုးတယ်ချင်းအတက်တည်းပဲနော်ဟတ်တိလာခွာသွားပြီလူတွေကလူမင်းတို့ရဲ့အကြမ်းဖက်စစ်ကောင်စီတွေမင်းတို့ငါတို့နှစ်ပေါင်းများစွာချင်းအတက်တည်းကြွေးခဲ့တယ်ပြည်သူပြည်သားအပေါင်းချင်းတက်တည်းကြွေးခဲ့တယ်မြန်မာနိုင်ငံအီသီရိုးပီးယားရာထက်ကိုနောက်ကျကျန်ခဲ့တယ်ဆိုရဲခဲကတတိထားအဲ့တော့ချင်းတဲ့နေတဲ့အကွက်လက်တီတော်ပါတော့ sorry sorry မြန်မာနိုင်ငံကိုမြန်မာပြည်သူလူထုကအခုကိုယ်တိုင်ဥဆောင်တော့မယ်ဥဆောင်တော့မယ်မင်းတို့အကြမ်းဖက်စစ်ကောင်စီကိုဘယ်သူမှအာမကိုတော့အခုမျိုးရီယာပါတဲ့အကြမ်းဖက်စစ်ကောင်စီရဲ့မြေအောက်ရထားကိုဟွန်စင်ကသဘောကျတယ်ဆိုတာ no no ပူပေါင်းပြီးတော့မှရှေ့ရထည့်ထားတဲ့ကိစ္စတွေတော်တော်များများမင်းတို့ဒီလုံနေတဲ့ကိစ္စတွေမှာအဆုံးရှုံးတွေများနေလို့အကြဆုံးမှုတွေများနေလို့မင်းတို့ဘယ်လိုမျိုးအခုဟွန်စင်မလာခင်မှာဖုန်းစင်ကဘေးကောက်တိုးလိုက်တယ်မင်းတို့အကြမ်းဖက်စစ်ကောင်စီယော်ရမဲ့ကိစ္စတွေမှာအကြမ်းဖက်စစ်ကောင်စီမယော်ပဲနဲ့ပြည်သူလူထုစီကနေလဲပေးညှစ်ပြီးပတ်ဆက်တောင်းထားတဲ့ကိစ္စတွေကမင်းတို့အကျွေးပြန်ဆပ်ဖို့အတွက်ဖြစ်တယ်ပါရိုက်ပြီးနေလို့ငါတို့ပြန်တင်လို့ပြလို့ရတယ်မင်းတို့အကြမ်းဖက်စစ်ကောင်စီအခုဘာတွေပြားတောက်နေလဲဆိုလို့ရှိရင်အရှိတောင်အာရှစီးပွားရေးမင်းတို့ပူပေါင်းထားတဲ့ကိစ္စတွေမှာမင်းတို့ပြန်ယော်ဖို့အတွက်ပတ်စံမင်းတို့မရှိဘူးမရှိတာတော့မဟုတ်မင်းတို့မထုတ်သုံးပြီးကျင်တော့တာတော်လိုင်းကလည်းမင်းတို့ကတောင်းရတဲ့ကိစ္စတွေလည်းရှိသေးတယ်နောက်ပြီးတော့မှမင်းတို့ဒီအရှိတောင်အာရှမှာမင်းတို့ပူပေါင်းလုပ်ကင်ထားတဲ့ကိစ္စတွေမှာမင်းတို့အဆုံးရှုံးမှုစင်ရင်မင်းတို့ပေါ်တယ်အဲ့ဒီပေါ်တဲ့ကိစ္စတွေအဲ့ဒီလိုတဲ့ပတ်စံတွေအားလုံးကိုမနှဲ့ရမင်းတို့ဖုန်းစင်ကတ်တွေပါလေကောက်တိုးလိုက်တဲ့အဲ့လိုတွေအထဲကနေနေလို့တွေကနေပြီးတော့မှရောပင်ပြည်သူလူထုစီကနေမလိန်တစ်ပတ်ခေါင်းစဉ်တက်ပြီးတော့မှပတ်စံလိန်စားညာစားတောင်းပြီးတော့မှမင်းတို့ရဲ့အကျွေးတွေမင်းတို့ဆက်ကြမယ်လောက်ကြမယ်ဟုတ်ပြီလားငါတို့ပြည်သူလူထုအားတယ်လူများဒီမင်းတို့ထင်နေလားဟမ်မလိန်တစ်ပတ်ကောင်းดิလိန်ညာစားတဲ့ကောင်းดิဟမ်မင်းတို့မရှက်ဘူးလားမရှက်ဘူးလားဟမ်မရှက်ဘူးလားအခုပြည်သူလူထုစီကနေနေတို့ကဟိုဖုန်းစင်ကတ်လေးကိုတိုးကောင်းပြီးတော့အကောက်ခွန်တိုးကောက်ပြီးအဲ့ဒီဟာတွေအားလုံးကနေတို့အကျွေးဆပ်ဖို့အတွက်နေတို့အခုလုံပန်းနေတာနေတို့လုံပန်းနေကြတာဟမ်အခုဟွန်စင်လာတယ်ဆိုတာအဆုံးရှုံးနေတို့စင်းရင်းနေပြရပြီလေနေတို့အကြမ်းဖက်စစ်ကောင်စီစင်းရင်းနေပြရပြီလေတနစ်တာ project တွေနေတို့တနစ်တာစင်းရင်းချုပ်တွေအဲ့ဒီကိစ္စတွေနေတို့လှုပ်ဝက်အစည်းအဝေးနေတို့လှုပ်ပြီလေလှုပ်ဝက်အစည်းအဝေးလုပ်ရပြီလေလှုပ်ဝက်အစည်းအဝေးလုပ်တဲ့အခါမှာနေတို့ဆက်ရမယ့်ပတ်စံတွေရှိတယ်နေတို့မအောင်မြင်ဘူးမိုင်းတဲ့လုံးဝကိုစုပ်ပြက်ကိုတတ်သွားတာတတ်သွားတဲ့အတွက်ကြောင့်အနေတို့အဲ့ဒီမှာဆက်ရမယ့်ပတ်စံတွေနဲ့ပတ်သက်ပြီးတော့မှနော်နေတို့လိုအပ်တဲ့ငွေတွေအားလုံးပြည်သူလူထုစီကနေတို့မလိမ့်တဲ့ပတ်နေတို့ပတ်စံတွေအခုထုတ်တောင်းနေနေတို့စင်ကတ်ဟိုစင်မလာခင်မှာစင်ကတ်ကို2000နေပါလေနေတို့ရှောက်អော်တာအဲ့ဒီအဲ့ဒါဒီနေတို့တွေဒီပြည်သူလူထုကိုလူအရေးအတွက်နဲ့အချိုးကျတွက်ပြီးတော့မှနေတို့အကျွေးဆက်ဖို့အတွက်နေတို့စီစဉ်နေကြတာချိန်ပြီးအနောက်ကွယ်မှာနေတို့ခိုးပြီးစီစဉ်နေကြတဲ့ကိစ္စတွေနေတို့ကမြန်မာပြည်သူပြည်သားတွေအားလုံးကိုမင်းတို့အကြမ်းဖက်စစ်ကောင်စီအဖွဲ့တွေကဘာလုပ်လဲဆိုလို့ရှင်ညီမျိုးစုံနဲ့နေတို့ကကြုံပြုခိုင်းစားပြီးတော့မှနေတို့ခုတ်သွေးဆုပ်ကြတယ်နေတို့ဘာမှမလုပ်တတ်ဘူးအကျွေးရှိတယ်ပြည်သူလူထုကိုဆက်ကိုင်းတယ်နော်နေတို့မဆက်ဘူးအာဏာကြတော့လိုချင်တယ်အိမ်ဆောင်အစိုးရကြတော့လိုချင်တယ်ပြင်စီမံခန့်ခွဲမှုကလည်းပညာလည်းမတက်ဟမ်စီမံခန့်ခွဲမှုကလည်းပညာလည်းမတက်ဟမ်အာဏာစတဲ့ငရေကူကဘေးဒက်တာတွေနေတို့ဖြတ်တယ်အဲ့ဒီမှာလည်းကတော့ကနေတို့ပတ်စံတွေခိုးထားတယ်ပြည်သူလူထုရှိကအာဏာစတဲ့ငရေကူကKBZ ပဲထုတ်ထုတ်ဘာပဲထုတ်ထုတ်ကိုယ်ပဆန်းနဲ့ကိုရာဂိုင်လုံးထုတ်ပြီးတော့မှလောက်ရတယ်အဲ့ဒီမှာကလေးကနေတို့ပြည်သူလူထုစီကနေတို့ပဆန်းနေခိုးတယ်ဟင်ပြည်သူငွေနဲ့ပြည်သူကိုပြန်ပြီးအာဏာသိမ်းတဲ့အကွက်လက်
กว่าสลันนี่นูซินเนี่ยสเกซินซาอะกูแลฮ้นซินลาเดบาเดมีออกยะถาชินีโหมาอะไรซอรี่ไมเดเกษาริมาอะซงชงนี่อายิผิดเดเกษาริเนี่ยปะตัดปี้ดอมามินูอะจัมบัดเซกองซีริเนี่ยปะตัดปี้อะกูซินชินเสียเกษาริชิโลตุลาดามินูอะจัมบัดเซกองซีไอ้ดิตะชู่ตัวเกษาริเนี่ยปะตัดปี้อะจุยบลูซัดมะเลนาวซงปี้ตูลูลุซีกานี่เลเวลညက်တဲ့นี้เนี่ยนี่รู้อะจุยซัดโพตัวนี่รู้ซินซาနေငါတုံးနေငါအားနေငါတို့ပြည်သူလူထုကတောင်းစစ်အကုန်လုံးကိုဒီလိုထောက်ထောက်ကြည့်နေတာစင်ကတ်တကတ်ကို2000စင်ကတ်တကတ်ကို2000ပတ်ကနဲ့တက်လာတယ်ဆိုတာသူယူသားယူမဟုတ်ဘူးတရင်နေရဆက်ဆက်မိလိုက်လို့ရှင်ရင်ဟွန်စင်မလာခင်ကတော့ကဒီလိုဟွန်ဒီလိုအကျွေးဆက်ရမယ်ကိစ္စတွေအားလုံးပြည်သူလူထုကိုကြွခံခံပြီးဒီလိုဆက်နေဆက်ခိုင်းနေတာပြည်သူလူထုကိုပဲဒီလိုခေါင်းနေပုံနေပြည်သူလူထုကိုပဲနေလို့တွေကခေါင်းတွေပုံပြီးတော့မှပြည်သူလူထုကိုပဲဟိုကလှုပ်တယ်ခေါင်းမုတ်ဖြတ်တယ်အဲ့တော့နေလို့မရှက်ဘူးလားနေလို့အကြမ်းဖက်စစ်ကောင်စီအဖွဲ့တွေမရှက်ဘူးလားဟမ်နေလို့ဆုံးရှုံးသွားတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မှနေလို့ဆက်ရမယ်အကျွေးတွေအဲ့နေလို့ဆက်လေဒတာတွေကြတော့နေလို့ဖြတ်တယ်လှုပ်တယ်အေးနေလို့ဆက်ရမယ်အကျွေးကြတော့တွယ်ဝိုက်ပြီးပြည်သူလူထုစီကိုအခွန်တွေခိုးပြီးတော့နေလို့တောက်ကောက်တယ်အဲ့ဒါတွေကဘာတွေလဲပြီးလို့ရှိရင်မဟုတ်မဟုတ်တရင်ရမြောက်တွေကလွှင့်လိုက်တည်တယ်ဘာတဲ့မအားလာရဲ့မြေအောက်စီမံကိန်းရင်းနှီးမြှုပ်နှံမှုတန်းစီပြီးငယ်ရိတ်ကိုအကုန်လုံးတူနဲ့ထုပလိုက်ခြင်းတယ်ဟိုစင်ငယ်ရိတ်ကိုမအားလာငယ်ရိတ်ကိုအကုန်လုံးတန်းစီပြီးနေလို့အကုန်လုံးတူနဲ့ကိုအကုန်လုံးကောက်ထုပလိုက်ခြင်းတယ်နေလို့ဟမ်ဘာလဲဘာဖြစ်လို့နေလို့လိန်ရတာလဲနေလို့အကြမ်းမဲ့စိတ်ကောင်းစီဘာဖြစ်လို့လိန်ရတာလဲစိုးဝင်ဘာဖြစ်လို့လိန်ရတာလဲပြည်ရေရကောင်နေတို့ဒီဟွန်စင်တဲ့ကိစ္စနဲ့ပတ်သက်တယ်နေတို့လှုပ်ဝက်အစည်းအဝေးလုပ်တဲ့ဟာတွေအားလုံးပြည်သူမသိဘူးများထင်ကြလားနေတို့စင်းရှင်းနေကြတယ်ကြိတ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 ်နဲ့နေတို့စင်းရှင်းနေကြတယ်အခုကြိတ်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 နဲ့နေတို့စင်းရှင်းနေကြတယ်နေတို့ရဲ့ဒီအာနာသိမ့်တဲ့ခါမှာနေတို့စွပြတ်တတ်သွားတယ်နေတို့စီဝိုင်းကိုင်းတွေနဲ့ပတ်သက်နေတို့အဆုံအရှုံစင်းစရန်တွေနေတို့ကြိတ်ပြီးနေတို့စင်းရှင်းနေကြတယ်ပြီးလို့ရှိရင်အစင်မပြေပဲနဲ့မအားလာလဲတခိုးအောက်ခြေကစင်းကိုင်တဲ့အခွန်ရောကောင်းတဲ့လေတခိုးညို့ခိုးဝတ်ထားတဲ့ပတ်စံနေညို့ထုတ်သုံးပြီးညို့အကျွေးဆက်ကြပြည်သူလူထုစီကလာမတောင်းနဲ့ညောက်စကြတော့ကြံ့ရမရဖြစ်တော့ပြည်သူလူထုစင်းကတ်ကိုတကတ်ကို2000ကောက်လာတင်တယ်အဲ့ညို့ဘာဆောက်ချိုးချိုးတာလဲညို့အရှုံးပေါ်တဲ့ကိစ္စညို့ကညို့ဆက်လေအာနာသိန်းကတော့ဓာတာကလည်းခိုးသေးတယ်ပြင်ကေပေးမှလည်းထပ်ခိုးသေးတယ်ကိုပတ်စံမှာကိုထုတ်ရတဲ့ခါမှာရာခိုင်နှုန်းပေးရတဲ့နေရာဒီမှာလည်းနေလို့ထပ်ခိုးသေးတယ်။ဖွေးအကောင့်ဒီမှာလည်းနေလို့ခိုးတယ်။အဲ့ဒါဘာဆောက်ချိုးနေလဲ။နေလို့အဲ့လောက်ဒီငတ်ပြတ်နေကြလား။ဘာလဲအခုနေလို့မဟုတ်မဲ့တရင်ကလာပြီးတော့မှလွှင့်နေ။မအားလာရင်မြောက်စီမံကိန်းပိုင်းငယ်ဒိတ်တွေကိုခြေထောက်နဲ့တတ်ပြီးပေါက်ပလိုက်ပြီးတော့မှအကုန်လုံးတူနေအောင်ထုပလိုက်ခြင်းတာ။ဘာမြောက်စီမံကိန်းလဲ။နိုင်ငံတော်မှမအုပ်ချုပ်တတ်တဲ့ကောင်တွေကမြောက်စီမံကိန်းလာအောင်နေတို့ချိုးမိုင်မိုင်တော့မကတတ်ဘူးပြောလိုက်ရင်တော့ဘာဖြစ်တယ်ညာဖြစ်တယ်နဲ့မြို့ချိုးမိုင်မိုင်တော့မလုတ်တတ်သေးတဲ့အဆင့်နဲ့တတ်ပြီးတော့မှမြန်မာနိုင်ငံလာမအုပ်ချုပ်နဲ့ကလေးဆိုတာချိုးမိုင်မိုင်တင်ပေးလို့ရတယ်မြို့အကြမ်းမဲ့စစ်ကောင်စီချိုးမိုင်မိုင်တင်ပေးလို့မရတဲ့အဆင့်တော့ဖြစ်နေတယ်အောက်တန်းကြတယ်ကိုဆောက်ရှက်မရှိအော်တယ်မြောက်ကြီးကမအားလာရဲ့မြေအောက်ဟိုရတယ်ဒီနေလို့အဲ့ဒီညောင်ရီယာထုတ်တဲ့သတင်းချင်းနေလို့ညောင်ရီဝိုင်းတော်သူဝိုင်းတော်သားတွေကြီးပဲဝိုင်းစားကြောက်မေကျွန်ခံခိုင်းပြီးတော့မှပြည်သူလူထုကိုကျွန်ဆက်လာတွင်းနေတယ် sorry ရယ်တမတမနဲ့အုပ်ချုပ်ပါအလိညာကင်းမဲ့တာနဲ့အုပ်ချုပ်ပါအာနန္ဒီလို့ပွင့်လင်းမြင့်တာမှုနဲ့အုပ်ချုပ်ပါအာနာရှင်များဟင်ပြည်သူကလည်းအတိမတ်မပြူထားဘူးအနာလည်းကုတ်ကက်ဖဲ့ယူသေးတယ်ပြီးလို့ရှိရင်လှုပ်လိုက်တဲ့ဟာတွေအားလုံးကလည်းခိုးကြောင်ခိုးပဲအခုဟွန်စင်တဲ့နေလို့ခိုးကြောင်ခိုးပဲအစည်းဝေးလှုပ်တဲ့ဟာတွေငါတို့အကကြေးကနေအာတီငါတို့ပြန်ပြောတတ်တယ်နေလို့စင်းနေရှင်းနေကြတယ်နေလို့ပူပေါင်းပြီးလှုပ်ကင်ထားတဲ့စင်းနေနေလို့ရှင်းနေကြတယ်အဲ့ဒီမှာနေလို့အကျွေးစရာကိစ္စလေးတွေရှိသေးတယ်အဲ့ဒီအကျွေးစရာကိစ္စတွေကိုဘယ်သူတွေဆက်ဖို့အတွက်နေလို့ကြိတ်ပြီးကြံ့နေလဲဆိုလို့ရှိရင်ပြည်သူလူထုကိုမလိမ့်တစ်ပတ်ဂျင်းထဲပြီးတော့မှပြည်သူစီကနေလို့ပြန်ကုတ်သေးဆုပ်ပြီးကြအဲ့ဒီအကျွေးတွေနေလို့ပြန်ဆက်ခိုင်းမယ်ပြည်သူမဆက်ဘူးမရောက်လိုက်နင့်သားသမီးတွေမြင်းမြစ်တွေနေလို့အကြမ်းမဲ့စစ်ကောင်စီအားလုံးတွားပြီးကြုံတွားခံကြမျိုးနဲ့ပေါင်းပြီးလှုပ်ထားတဲ့ကိစ္စတွေဟမ်မျိုးအဲ့လောက်ထိရုံမာတယ်လား
นูตาดมีดิเบจวนตัวกันกูคนเส้นนี้นูปัตตาบีเจ๊เจ๊ปองนี่รู้สุนีมูรีนี่รู้เล่านี่เลยเกยซ่าเนี่ยอาโลนี่รู้ซีไวดอกไดนี่ปิวเล่กันเนี่ยเกยซ่าเนี่ยปะตะปิรอชินเนี่ยล่ะนี่รู้ซีไวเกยซ่านี่นี่รู้ซินชินเนี่ยกาลามาตะเด้งโอ้เหล็งญาบีเหมี่ยวเรียนลามะล้วนเนี่ยตะเด้งโอ้พี่แผ่นมีเหมี่ยวเรียนลามะล้วนเนี่ยนี่รู้อกุนี่รู้อตวินตะเด้งเกยซ่ามานี่รู้ชุบหนีจ้าไอ้นี่ชุบหนีจ้านี่รู้ไม่สั่นนายเนี่ยตะชู่ตัวเกยซ่านี่ลาออกมาไอ้นี่อะไรโอ้นี่รู้จู่ตวยรวมมาซิงแกตะแกกโอ้2,000นี่บาดนี่กอกเต็มไปไล่ตาหึเป็นเมียนมาနိုင်ငံมามีดิแผ่นี่รู้โคยองแหล่สิดิตุเมียนနိုင်ငံကိုตีล่ะเมียนมาနိုင်ငံมามีดิแผ่ปิ้งตุเมียนနိုင်ငံကိုแหล่สิดิโคยองလို့นี่รู้ဘာမှเมียนมาပြည်သူပြည်သားတွေကိုတောင်မိုးတက်လာအောင်မလုပ်ပေးဘူးဘလို့ခိုးရအောင်မလဲဘလို့လောရအောင်မလဲတန်းရွှေရလဲတခိုးဆရာသမားဖြစ်တဲ့ကောင်လဲတခိုးနေလို့ဖူပေါင်းပြီးကြံစည်တဲ့ကောင်တွေအားလုံးကလဲတခိုးတွေပဲပြည်သူလူတို့နေလို့နှစ်ပေါင်းများစွာတည်င်းအလိန်အတုအညာတွေနဲ့နေလို့အုပ်ချုပ်ခဲ့တာဒီရက်လိုက်တော့ရက်လိုက်တော့လွန်လွန်နေပြီလွန်လွန်နေပြီရက်လိုက်တော့ပြည်သူလူတို့ကိုနေလို့တည်င်းအလိန်အညာကလိန်ကကျစ်နီလန်ပေါင်းစုံတုံးခဲ့တဲ့ဟာတွေကိုရက်လိုက်တော့နီလန်ပေါင်းစုံတုံးပြီးတော့မှပြည်သူလူထုကိုလိန်ညာလှုပ်ရှားခဲ့တဲ့မင်းတို့အကြမ်းဖက်စစ်ကောင်စီရဲ့ကလင်ကချင်းညံတွေကိုရက်လိုက်ပါတော့တရားမဝင်ဘူးနေလို့လုပ်နေဟမ်တရားမဝင်ဘူးပါတယ်မအားလာရပါတယ်မြေအောက်စီမံကိန်းတိပါလားနေတို့အစည်းအဝေးလုပ်တဲ့ဟာလိုက်လွင့်လိုက်လीတတိရှင်လိုက်လွင့်လိုက်စမ်းပါပြီးနေတို့အနောက်ဘက်မှာကြိတ်ကြိတ်ပုံနေတို့တိုင်မြင်နေတဲ့ကိစ္စတွေအားလုံးနေတို့ရဲ့အာဏာရှင်အချင်းချင်းကြားတွေထဲမှာပြိုလဲနေတဲ့မြမစီးပွားရေးလုပ်ငန်းတွေရှိတယ်အဲ့ဒီကိစ္စတွေမှာနေတို့ဒူးတွေးနမူးတွေးနေတို့ဆွေးနွေးနေကြတာဟမ်ဆွေးနွေးနေကြတာမလာခင်ကတည်းကစင်ကတကက်ကို2,000နေပါလေခုနေပါလေကောက်မြင့်လိုက်တာနေတို့အချိုးကျတဲ့နေတို့ပတ်စပ်နေပေါ့ပြည်သူလူထုကိုမလိမ့်တပတ်လုပ်ပြီးနေတို့အကျူးပြန်ဆက်ကနာနေတို့မှာကလင်ကကျစ်တည်းကြီးပဲရှိတာနေတို့မှာကလင်ကကျစ်ညံနေကြီးပဲရှိတာနေတို့ရဲ့ကလင်ကကျစ်ညံနေကိုပြည်သူလူထုကထောက်ထောက်ကြည့်နေတာဘာလဲနေတို့ community တွေတတော်ကိုမြန်မာနိုင်ငံမှာတတော်လေးကိုဒုက္ခပေးတယ်နော်ဟမ်นี่รู้กุ๊ดด้วยล่ะสุดท้ายหานี่สต็อปป่ะย้ายไล่ไปแล้วนิ้วทั่วปอกไปได้แม้ออนไลน์ကိုลาတွေ့တဲ့လူတွေအားလုံးကกุ๊ดသိခါတွေပြုတ်ကြမယ်ทั่วปอกไปมั้ยกูเตรินกูดูด่าเนี่ยอตุตุเว้ยอกูหุ่นซินกูเตรินกูดูด่าเนี่ยอตุตุเว้ยอกูหุ่นซินดีอ่ะ तू ไอ้โลยามาไม่เอาปูอย่าใส่ညင်นี่มาไอ้เบยบ้าจ้องใส่ညင်นี่มาแล้วสรุปရှင်မြန်မာပြည်သူလူတို့ရဲ့ PR ရှိတာတကြောင်နိုင်ငံတကာ PR ရှိတာတကြောင်ပြန်သူ့ရဲ့စီဝါရေးအကြမ်းဖက်စစ်ကောင်စီမင်းအောင်လိုင်းနဲ့ပူပေါင်းပြီးလှုပ်ထားတဲ့ကိစ္စတွေမှာလည်းအရှုံးနေရလဲခွက်ခွက်လန်ပေါ်နေတဲ့ကိစ္စတွေကတကြောင်ဘာနေတို့မြေအောင်ယထာဟိုဟာဘာလဲမြေအောင်ယထာစင်တေးပါလားမလိမ့်တပတ်လှုပ်ဖို့မစဉ်းစားနဲ့နေတို့အရှုံးပေါ်နေတဲ့ကိစ္စရင်အများကြီးပဲဆွေးနွေးနေကြတယ်ဘယ်လိုမျိုးမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုနေတို့ကလင်ကကျစ်ကြပြီးဘယ်လိုပူပေါင်းပြီးတော့အုပ်ချုပ်ကြမယ်ဆိုတဲ့ကိစ္စတွေအများကြီးပါတယ်ဟမ်တို့မချက်ကြဘူးလားပြည်သူပြည်သားအဲ့လောက်ထိတည်နေပြီအဲ့လောက်ထိအကြတာဆိုတာတည်နေပြီအဲ့လိုအကြတာဆိုတာတည်နေတဲ့ကိစ္စတွေကိုနေတို့ကဖုံးကွယ်ရွှတ်တို့နဲ့မြောက်ရီကနေစောက်တင်းနဲ့တုတ်ပြီးတော့မလိမ့်တဲ့ဘက်ကိစ္စတွေဘာဖြစ်လို့အဲ့လိုမျိုးလုပ်ရတာလဲဟမ်အဲ့တော့မရှက်ဘူးလားမင်းတို့အကြမ်းဖက်စစ်ကောင်စီအုပ်စုမင်းတို့အုပ်စုတွေမရှက်ဘူးလားဟမ်မင်းအောင်လိုင်းစိုးဝင်ပြည်တယ်နုမလေကိုယူခါရယူဖြစ်လို့စုပ်ကိုပြက်လို့တက်လို့ဟမ်ဖွဲ့ရကြည့်မလောက်ဘူးနော်နေလို့အဲ့လောက်ထိဇက်ပြက်နေပြီအဲ့ဒါလည်းအချက်မရှိဘူးအခုကနေလို့ဇက်ပြက်နေတဲ့ဟာယူငါတို့ကထိုင်ကြည့်နေရတယ်ပြည်သူလူထုအားလုံးထိုင်ကြည့်နေတို့ဇက်ပြက်
မင်းတို့ဇက်ပြတ်နေတဲ့ကိစ္စတွေမင်းတို့အကြမ်းမ်းစစ်ကောင်စီအုပ်စုအားလုံးဇက်ပြတ်နေတဲ့ကိစ္စတွေငါတို့ပြည်သူလူထုကထိုင်ကြည့်နေရတယ်ကမ္ဘာအဖွဲ့အစည်းတွေကထိုင်ကြည့်နေရတယ်မင်းတို့ကနေတယ်မင်းတို့အကြမ်းမ်းစစ်ကောင်စီအုပ်စုအာဆီယံအတိုင်းအဝိုင်းအုပ်စုတွေဇက်ပြတ်ပြီးကိုယ်ယူကရာကနေတဲ့အခွက်တွေကိုငါတို့ပြည်သူလူထုအားလုံးတောက်တော့ပြီးကြည့်နေတယ်မလှတော့ဘွယ်ရဘွယ်ရညံ့သွားပြီမင်းတို့အခုဖြစ်ပြက်နေမင်းတို့အနောက်မှာမင်းတို့အစည်းအဝေးတွေထိုင်နေတဲ့ကိစ္စတွေကိစ္စတွေဘာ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 တွေလဲပြည်သူလူထုအကုန်သိနေမင်းတို့ထက်ကွက်ကြော်ပြေးနေတယ်နော်ပြည်သူလူထုကဘာဖြစ်လို့အဲ့လိုလဲအဲ့လိုဒီလိန်ရတာလဲဟင်ဟင်ရန်ကုန်လာတဲ့ဟိုဘက်လမ်းနဲ့ဒီဘက်လမ်းနဲ့ကူးတက်တဲ့ဟိုလမ်းလေးတစ်ခုအကြောင်းပြပြီးမင်းတို့ဂုံစနေကြတယ်မင်းတို့ဂုံစနေကြတယ်ထိုင်းမှာရှိနေတဲ့လူတွေလမ်းယူဖောက်ထားတာအရှိရွယ်ဘာအတန်မှမထုတ်ဘူးတိတ်တိတ်ကလေးဖောက်နေတယ်ပင်လယ်ပြင်ကြီးဘက်ကိုဖောက်ထွက်ပြီးတဲ့နေတဲ့တံတားတွေစောင့်နေတယ်ပြီးနေတယ်တုံးနေတယ်ဘာအတန်မှမထုတ်ဘူးတိတ်တိတ်ကလေးအလုံးလုံးတယ်အပီအပြင်ပြည်သူလူထုကိုအသေးတန်အောင်တန်အောင်လုပ်နေကြတာမင်းတို့အကြမ်းမဆစ်ကောင်စီဂုံစားဖို့မစဉ်းစားနဲ့ဂုံစားဖို့မစဉ်းစားနဲ့နော်တတိရှိလို့ရှင်မြိတ်ကနေပြီးတော့မှကချင်းပြည်နယ်ဒီဖောက်နိုင်တဲ့အပေါ်လန်းအောက်လန်းမင်းတို့ဖောက်ပြပါလားဟင်မင်းတို့အာနာတိန်ထားတဲ့ဒီအာနာတိန်တဲ့နှစ်ကြီးမှာတတိရှိလို့ရှင်မြိတ်ကနေပြီးတော့မှခုကချင်းပြည်နယ်ဒီအပေါ်လန်းအောက်လန်းဖောက်ပြပါလားအဲ့လိုစိန်ခေါ်မယ်လေရှင်းကြမယ်လေခုမြိတ်ကနေပြီးတော့မှဟိုးတဲ့ကချင်းပြည်နယ်ဒီအပေါ်လန်းအောက်လန်းရှင်းဖောက်ကြမယ်လေဘယ်သူတွေအနိုင်ရသွားမလဲဟင်ကြံကြမလားကြံကြမလားဟင်ယထာလမ်းပဲဖြစ်ဖြစ်ကားလမ်းပဲဖြစ်ဖြစ်ဘသူကပြည်သူလူထုကဖောက်တဲ့ဟာအရင်ပြီးမလားမင်းတို့အကြမ်းမဆစ်ကောင်စီတွေဘက်ကလှုပ်တဲ့ဟာပဲအရင်ပြီးမလားဆိုတော့ပြန်ကြမလားဟင်ပြည်သူချင်းမထက်နဲ့တော့ချင်းတိတ်ထက်တဲ့အကွက်လက်တွေနဲ့မလုံနဲ့တော့မြန်မာငွေတန်ဖိုးတော့မှတန်ဖိုးတက်လာအောင်မလုပ်နိုင်တဲ့ကောင်တွေကစောက်ပဲစကားတွေတိတ်မပြောနဲ့နော်မြန်မာငွေတန်ဖိုးတော့မှတန်ဖိုးတက်အောင်မလုပ်နိုင်တဲ့အဆင့်တွေကတိတ်ပြီးတော့စကက်ကြီးစကက်ကျယ်တွေနဲ့မျောရီရုပ်မြင်တန်ကြာနေမင်းတို့မအောင်နဲ့အဆင့်တန်အရန်နှိမ့်ကြတယ်အောက်တန်အရန်ကြတယ်မြန်မာငွေတန်ဖိုးတော့မှတက်အောင်မလုပ်တက်ပဲနဲ့တမနာတက်လုံနေတဲ့ကောင်တွေတမနာယူနေတဲ့ကောင်တွေဝင်ကြီးယူနေတဲ့ကောင်တွေนี่รู้ซีกุญาณณติไม่ရှိတော့เนาะบาเดมินูตํราตัดลงกระเเละว่าမြေမောင်ွေတံပူးတလောက်ပပတ်ဆက်ဆက်တိကြနေတာမင်းတို့အတိုင်းဝမ်းတော့ဒေါ်လာစင်းနဲ့လဲစားနေပြီးတော့နေတို့ကတော့နေတို့မင်းတို့အတိုင်းဝမ်းရှင်းတန်ရအတွက်နေတို့ရှင်းတန်နေကြတာပဲလေမြေမောင်ွေတံပူးကြတော့နေကြအောင်လှုပ်ပြီးပြည်သူလူတွေရဲ့ဘွားကိုကုန်းကောက်စရာမရှိတဲ့ဘွားမျိုးဖြစ်အောင်ဖန်တီးထားပြီးတော့အုပ်ချုပ်ပြတာအဲ့ဒါဥဆောင်တက်တဲ့ဥခေါင်းဆောင်ကောင်းနေတဲ့တောင်းဝယ်မဟုတ်ဘူးမင်းတို့ကမင်းတို့မတရားမို့မင်းတို့မတရားလမ်းကြောင်းခင်းထားတာမင်းတို့ကမင်းတို့အသိဆုံးမင်းတို့လိပ်ပြမင်းတို့မတတ်ဘူးမင်းတို့လိပ်ပြပါလေမင်းတို့မတတ်ဘူးမင်းတို့လိပ်ပြအောင်မင်းတို့မတတ်ဘူးရှင်းလားမင်းတို့လိပ်ပြအောင်မင်းတို့မတတ်မှန်တယ်မင်းတို့အုတ်ချုပ်နေကြတာကိုလိပ်ပြလဲကိုမတတ်မှန်တယ်အုတ်ချုပ်နေကြတာမရှက်ကြအောင်လားမဟုတ်ကဟုတ်ကအုပ်ချုပ်နေတဲ့ဟာဒီကိုရန်လိုက်ပါတော့ဘယုတ်ဒုက္ခအုပ်ချုပ်နေတာဒီကိုရန်လိုက်ပါတော့ဘလောင်းပလဲအုပ်ချုပ်နေတာဒီကိုရန်လိုက်ပါတော့ဒီလောက်ဒေဝါလီစီမံကိန်းနေနဲ့အုပ်ချုပ်နေတာဒီကိုရန်လိုက်ပါတော့အောက်ကျားစစ်သားတွေကိုထိုးကျွေးပြီးတော့မှမင်းတို့တိုင်းသားအချင်းချင်းပြန်တိုက်ခိုင်းနေတဲ့ဂျင်းတိုက်ွက်တွေကိုလည်းရက်လိုက်ပါတော့။နော်အကြမ်းမဆစ်ကောင်စီပွဲရတိတ်ကြည့်မလားတော့။အကုန်လုံးကပြည်သူလူထုကတောက်တောက်ကြည့်ပြီးအကုန်လုံးကတုံးသက်ပြီးတော့မှမြင်နေကြပြီ။ရက်လိုက်ပါတော့။နော်။ဟုတ်ပြီလား။ရက်လိုက်ပါတော့။ပြည်သူလူထုကိုဂျင်းထည့်ပြီးတော့မှဆက်ပြီးတော့မှမလုပ်ပါနဲ့တော့။နော်။ဘွေကြီးမကောင်းတော့ဘူးဒါ
อ่ะจนว่าเราตู้ดีอาจารย์มาสิกองสิเนี่ยปฏิบัติออกมาเท่าเท่าจีตู้บาลงนี่เลยเปลือยเล่าแต่เลยเปย์เชลเดย์เล่าแต่เลยอะเราเท่าเท่าจีเช่นเดียบีออกมาเมย์ขึ้นตัวอะไรดีเนี่ยเรายังมีแต่ยาเช่นเดียบีจนว่านี่ก้าวมาเลยไปสานี่ละเนาะจนว่านี่ก้าวลานี่ก้าวลาสุดออกมามีนี่เลยปกุมยาจนว่านี่ก้าวลาสุดอะไรจนว่าไปสานี่ละไปสานี่จะยันน่ะลาบีลีไปสานูบะอ่ะเขาเสียเปลือกสาวไปขนาดนี้จ้าลูกศิษย์เนาะอ่านี่รู้เมนูอุสุรีเมนูอุสุรีอารมณ์ก็จริงแท้ปีรอมาอุชุบนี่ล่ะฮุนเซนบ้าเจ้าเมืองมาနိုင်ငံล่ะเลยဆိုလို့ရှိရင်ปูบ้าလောက်ထားတဲ့လုပ်ငန်းนี่အများကြီးပဲစုံချုံမှုတွေဖြစ်နေလို့အဲ့ဒီစုံချုံမှုတွေအကြမ်းစစ်ကောင်စီကစင်ကလေး2000ဆိုပြီးတော့มาစီမံချက်ချပြီးတော့ပြည်သူလူထုစီကနေဂုတ်လေးစုပ်ပြီးဆက်ဖို့တော့ကကြံစီအောင်ပါเนาะရက်တင်ပြီတော်တင်ပြီချင်းလေးတွေရက်တင်ပြီတော်တင်ပြီပြည်သူလူထုအလောက်ဒီတည်နေပြီမင်းတို့အစည်းအဝေးပွဲမှာဘာတွေပြောတာတွေအားစအကုန်လုံးတည်နေပြီမင်းတို့ဟွန်စင်နဲ့ပတ်သက်တဲ့အစည်းအဝေးပွဲမှာဟွန်စင်နဲ့ပတ်သက်တဲ့စာချုပ်စာတမ်းတွေကိစ္စတွေမှာဟွန်စင်နဲ့ပတ်သက်ပြီးတော့မှပြောဆိုနေတဲ့ကိစ္စတွေအားလုံးပြည်သူလူထုအကုန်သိတယ်အဲ့ဒီမင်းတို့ဟွန်စင်နဲ့မင်းတို့အစည်းအဝေးလုပ်တဲ့စကားလုံးတွေအကုန်သိတယ်ရက်လိုက်တော့ရက်လိုက်တော့ဟုတ်ပြီလားဟုတ်ပြီလားဟိုစင်မလာခင်မှာပြည်သူလူထုစီကနေပြီးတော့မှပတ်ဆက်2000လေးတယောက်2000စီကောက်ပြီးတော့မှမင်းတို့ကရိုးရိုးသားသားပြည်သူလူထုကိုတောင်းလို့မရတော့ဘူးဆိုတာတိတော့တဲ့အတွက်ကြောင့်အခွန်ဆိုတဲ့အဲဒီကုန်တယ်ခွန်ဆိုတဲ့ဟာကိုဗန်းပြပြီးမင်းတို့ကပြည်သူလူထုကောက်တာလေပြည်သူလူထုကိုနေလို့ရိုးရိုးသားသားပြောလို့မရတော့ပြည်သူကလည်းနေလို့လှဲ့အောင်မကြည့်တော့တာဘာဖြစ်လို့လိညာပတ်ထားလဲပြီးတော့နေလို့ကောက်ကြတာလဲဟမ်ဟမ်အဲ့တော့မင်းတို့လိညာတွေညာတာတွေကိုရက်လိုက်ကြပါတော့နော်ပြည်သူလူထုဆိုတာတဘာဝကြကြအုပ်ချုပ်တတ်ရတယ်တဘာဝအတိုင်းပြောပြည်သူကမရှိဘူးဆိုရင်ထမင်းအဝါကျွေးလိမ့်မယ်မရှိတဲ့အတိုင်းပြည်သူကလက်ခံတယ်ပြည်သူလူထုလက်ခံလာအောင်တော့မကြိုးစားပဲနဲ့โอ้ตะยุกกุมุนิปัตตนาริลักขณ์อ๋องนิโรจูซานเนี่ยชัดเต็มนี่နိုင်ငံတနိုင်ငံဆိုတာပြည်သူလူထုလက်ခံအောင်ကြိုးစားရတယ်ရှင်းတန်းရတယ်စစ်တပ်ထဲမှာအာဏာတွေပြပြီးအုပ်ချုပ်တတ်တဲ့အဆင့်မျိုးနဲ့ပြည်သူလူထုကြားထဲမဝင်လာနဲ့ကြားလာပြည်သူလူထုကြားထဲဝင်လာပြီဆိုလို့ရှိရင်တော့ငပိလေစတတ်ရမယ်အတုမျိုးလေစတတ်ရမယ်ခြေလင်းလေရှောက်တတ်ရမယ်ကြားလာပြည်သူမိုးခိုင်းတောင်းရင်လည်းတောက်တာပဲเนาะငါတို့ကအထဲထဲမှာရွှေနဲ့မြန်ငါတို့ကရွှေလင်ပန်းနဲ့ထမင်းစားခဲ့တဲ့အချံရံနေနဲ့နေခဲ့တယ်ငါတို့တစ်ချက်ဟောက်လိုက်လို့ရှင်ဝက်သွားမယ်ဆိုတော့အဲ့လိုမျိုးအတိုင်းဝိုင်းနေနဲ့ပြည်သူလူကြားထဲကိုမဝင်လာနဲ့เนาะ sorry ပါပြည်သူလူလူအားလုံးကဒေါင်းတောင်ကွက်တွေနဲ့ဒေါင်းတောင်ကွက်တွေနဲ့မင်းတို့အကြမ်းမစစ်ကောင်စီငယ်လေးကိုခောက်ကြလိမ့်မယ်အရင်လိုအရင်လိုတော့တံပုံးတွေတီးတာတွေထက်မင်းတို့အကြမ်းမစစ်ကောင်စီရဲ့ပျောင်နေတဲ့နဖူးတွေကိုငယ်လေးကိုတီးကြလိမ့်မယ်တိတ်ဆက်ဖို့ကောင်းပါလေမလောက်ပါနဲ့မင်းတို့ဟွန်စင်တဲ့အစည်းအဝေးပွဲတွေမှာဘာတွေလောက်ကြလဲဘာတွေပြောကြလဲဘလို့တွေဆိုကြလဲဘလို့စင်းနေချုပ်နေကြတယ်ဘလို့ကြိတ်ကြိတ်ပုံတနစ်ချုပ်စင်းနေမင်းတို့အကြမ်းမစစ်ကောင်စီတွေပူပေါင်းမှုတော့မှလောက်ထားတဲ့စီးပွားရေးစီးကွက်စီးပွားရေးလုပ်ငန်းတွေနော်စင်းနေဘလို့ကြိတ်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 နဲ့နေလို့ဖြည့်ရှင်းနေကြလဲဆိုတော့ငါတို့ပြည်သူလူထုအားလုံးသိတယ်ငါတို့ပြည်သူလူထုတရက်လုံးသဘောပေါက်တယ်နော်အဲ့ဒါမြောက်ရီကနေတော့မှဖာထေးပြီးတော့မှမြေအောက်ယထာဆိုတဲ့အတန်ကြီးရှောက်မထွက်နဲ့တော့ဘာမြေအောက်ယထာစောက်ဖို့မှမရောက်နိုင်မှဘာစောက်ပတ်စံတပြားမှမရှိဘူးနိုင်ငံတနိုင်ငံဆိုတာကစိတ်ဖြစ်သွားရင် credit ဖြစ်သွားလို့ရှင်ရင်းနှီးမြုပ်နေမဲ့သူဆိုတာရှိတယ်။သူ့အလိုလိုရှိပြီးသား။တကဘာလုံးကသူ့အလိုလိုအော်တိုရင်းနှီးမြုပ်နေတယ်။အဲ့နိုင်ငံချက်ချင်းတိုးတက်တယ်။သိလား။တဘာဝပြည်သူကိုတဘာဝကြကြအရင်ဆုံးအရင်ဆုံးပေါင်းပါ။ပြည်သူဘုံမှာမယိုးတိုင်းနေလို့ဘယ်လိုမှအုပ်ချုပ်လို့မရဘူး။
ပြည်သူပေါ်မှာယူယူတသားနဲ့အုပ်ချုပ်ပါပြည်သူပေါ်မှာပူပွင့်လင်းလင်းအုပ်ချုပ်ပါပြည်သူလူထုကိုတိုင်ပင်ပါပြည်သူလူထုနဲ့တိုင်ပင်ပါစိုးသည့်ဖြစ်စေကောင်းသည့်ဖြစ်စေပြည်သူလူထုနဲ့တိုင်ပင်ပါပြည်သူရှိကလည်းမသွားနဲ့ပြည်သူအနောက်ကလည်းမလိုက်နဲ့ပြည်သူနဲ့အတူတူသွားပါအမေစုအလုလုသွားတာတွေ့လားအမေစုအင်္ဂလန်ဘုရင်မကြီးရှိကိုရောက်သွားပြီဆိုလို့ရှိရင်လည်းပြည်သူလူထုအားလုံးကအင်္ဂလန်ဘုရင်မကြီးနဲ့သွားတွေ့တယ်လို့ပဲခံစားရတယ်အမေစုကဂျပန်မှာရှိနေတဲ့ဘုရင်ကိုသွားတွေ့တော့လေမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအားလုံးကဂျပန်ဘုရင်ကြီးကိုသွားပြီးတော့မှကိုယ်တိုင်တွေ့လိုက်တယ်လို့ပဲခံစားရတယ်အဲ့လိုမျိုးအရေးချင်းမျိုးမင်းတို့ရှိသလားအဲ့လိုမျိုးအရေးချင်းမျိုးမင်းတို့အကြမ်းဖက်စစ်ကောင်စီတွေမှာရှိသလားနော်အခုနွေဦးတော်လိုင်းကြီးဖြစ်မှာပဲအကြမ်းဖက်စစ်ကောင်စီကသူ့ရဲ့နေပယ်တွေကတော်တော်လေးကိုကျင်းမြောင်းပြီးတော့မှအတွေးခေါ်တွေတော်တော်ကျင်းမြောင်းတာပဲเนาะကဘာကြီးနဲ့ရင်မောင်တန်းတာအောင်ကြိုးစားပါเนาะဒီနားလေးတွေမှာပဲပတ်ချလိုက်ရပြီးတော့မှပြည်သူလူထုကိုကိုယ်သွေးဆုပ်တဲ့လုပ်ငန်းတွေမလုပ်ကြပါနဲ့ကဘာတကဘာလုံးကမြန်မာနိုင်ငံပေါ်မှာရင်းနှီးမြှုပ်နှံလာတဲ့အဆင့်မျိုးရှိအောင်နှီးတက်ထိုင်တက်ရတယ်နော်ဟိုစင်ကမြန်မာနိုင်ငံမှာဟိုမြေအောက်ရထားအောင်စိတ်ဝင်နေစားရဲဆိုတာထက်တကပ်ပါလုံးကစိတ်ဝင်စားအောင်လုပ်ပြပါဟိုစင်ကအဲ့ဒီပတ်စံတွေလွယ်လွယ်နဲ့ဘယ်ရရလဲအကိတ်ထားအောင်အဲ့လိုမျိုးအဲ့ဒီပတ်စံဘယ်လဲနောက်ွယ်မှာမင်းတို့ community အကုတ်ပေါင်းစည်းပြီးတော့ကြိတ်ကြံနေကြတာ community အတိုင်းဝိုင်းစည်းဝိုင်းတွေအရန်ယွန်းနေ community အတွေးခေါ်တွေအရန်ယွန်းနေနော် sorry အစိတ်တွေပါတယ်လက်မခံဘူးနော်ပြည်သူကသူ့ရဲ့အဆင့်နဲ့သူသွားလိမ့်မယ်နော်အဲ့တော့ဂျင်းနေတိတ်ထဲမိနေမြောက်ယထာလေးဗာလိညာလေးဆိုပြီးတော့မှအတန်လွင့်ပြပြီးတော့မှနောက်ကွယ်မှာတိတ်တိတ်ပုံသတင်းနေနှိချုပ်စင်းနေဝိုင်းရှင်းနေကြတယ်ငါတို့မသိအများထင်နေလားမင်းတို့အကြမ်းဆက်ကောင်စီနဲ့ပူပေါင်းပြီးလောက်ကင်ထားတယ်နှိချုပ်စင်းနေနေလို့ကြိတ်ကြိတ်ပုံနေနေလို့ဟွန်စင်နေနဲ့နေလို့အနောက်ဘက်မှာဒီလိုအတိတ်ကောင်အစည်းအဝေးအကြီးကျယ်ချနေကြတာငါတို့မသိအများထင်နေလား Okay တရောင်းသားတွေတရောင်းအ sorry တရောင်းသားတော်မှာတို့တဲ့အဆင်မြင်ရှိအောင်မယ်တို့ကတရင်းနေလျှောက်လွှင့်နေတာဒီစစ်ကောင်စီနဲ့ဟွန်စင်နဲ့ဆွေးနွေးချက်မှာတဲ့ EAOS အဖွဲ့များနဲ့အပြည့်ခက်ရစဲရေးကို2020နှစ်ကုန်ထိတိုးမြင့်ပေးထားကြောင်းသိရတယ်ရဲ့ဒါလျှောက်ပြီးကြေညာချက်ထုတ်နေတာတကယ်တော့တို့ရဲ့ဆွေးနွေးမှုတွေတော်တော်များများကသူတို့ရဲ့အကျိုးတူစီဝိုင်းနှစ်ချုပ်စင်းနေဆွေးနေကြတဲ့ကာလသူတို့စင်းနေရှင်းနေကြတဲ့ကာလကျွန်တော်တို့အကျိုးတူလုံးနေတဲ့ကိစ္စတွေကိုစင်းရှင်းနေကြတဲ့ကိစ္စဟာเนาะအခုသူတို့စုပ်ပြတ်တက်နေတဲ့မိုင်တဲကိစ္စတွေပါမယ်သူတို့အကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းထားတဲ့ဟိုစီဝိုင်းကိစ္စတွေပါမယ်အဲ့ဒါတွေသူတို့ရှင်းနေကြတာကြိတ်ကြိတ်တို့ရှင်းနေကြတာကျန်တဲ့ဟာတွေကအလကားအဲ့တော့ချင်းနေလာလာပြီးကြွေးနေပြည်သူလူထုတော်တော်လေးဟိုအခု breaking news အနေနဲ့တခုတော့တက်တယ် breaking news တခုကဒါအေရှား highway အာရှလမ်းမပေါ်မှာပေါ့နော်အာနာသိန်းစစ်ကောင်စီကထိုင်းနိုင်ငံအနေတို့မှာခိုးယူအထိုင်းနိုင်ငံအနေဝယ်ယူတင်ဆောင်လာတဲ့လေယာဉ်စီတွေကင်းအမျိုးသားလူမျိုးတက်မတော့ KNLA ကပြစ်ခတ်တဲ့အခါမှာလေယာဉ်စီတင်ကားတွေအခုပောက်ကွဲပျက်စီးသွားပါပြီကောင်းတယ်ကြိတ်တယ်အိုးအဲ့တော့မင်းအောင်ဆိုင်ကလုံးဝရှုံးနေတဲ့လူတယောက်ပါနော်မေအောင်လိုက်ကလုံးဝရှုံးနေတဲ့လူတယောက်ဖြစ်နေတယ်သူ့အာဆီယံမှာလည်းအဖက်ဆဲလို့များတဲ့အနေထားကူတီကိုဖြစ်နေတယ်သူတို့ရဲ့ဇာတ်လမ်းသူတို့ကသူတို့ကြိတ်ရှင်းနေကြတာနော်တိလာဘာကြောင့်မေအောင်လိုက်ကိုအာဒီလိုမျိုးဟာတွေဆင်နေလဲဆိုလို့ရှင်မေအောင်လိုက်နဲ့ပတ်သက်တဲ့စီးပွားရေးကိစ္စတွေအများကြီးအခုဒေဝါလီခံနေရတယ်အာဆီယံအတိုင်းဝိုင်းကရင်းနှီးမြှုပ်နှံတဲ့ဟာတွေကအဲ့လိုမျိုးအဲ့ဒါကြောင့်သူတို့အချင်းချင်းခြားကြနိုင်မယ်အဲ့တော့သူတို့အချင်းချင်းကသူတို့အချင်းချင်းလို့ပြောတဲ့အခါမှာအာဆီယံနဲ့ပတ်သက်ပြီးတော့မှအာဆီယံအတိုင်းဝိုင်းနဲ့ပတ်သက်ပြီးတော့မှမင်းအောင်လိုင်းနဲ့ရင်းနှီးမြှုပ်နှံထားတဲ့ကောင်တွေအားလုံးကခြားကြလိမ့်မယ်။အခုဟွန်စင်နဲ့လည်းအဲ့လိုပဲနောက်ပွဲမှာကြိတ်ကြိတ်ပုံစင်းနေသူတို့ရှင်းရတာပါပဲ။နော်။အဲ့တော့မင်းအောင်လိုင်းတို့ဘက်ကလည်းဘယ်လိုမျိုးဒါပြည်သူလူထုစီကနေမလိန်တပတ်တော်နီးနဲ့ညာပြီးပတ်စံနေတောင်းပြီးတော့မှသူတို့ဖြေရှင်းကြမယ်ဆိုတဲ့ကိစ္စတွေရှိတယ်။အမလီငနဲ့ကပြည်သူလူထုစီကနေဘယ်လိုမျိုးပတ်စံကိုလေညာကောက်ချစ်ပြီးတောင်းရမလဲဆိုတဲ့ကိစ္စအတိကျွမ်းတာအဲ့ဒါတော့စိတ်ချစင်ကတ်2000နဲ့ပေါ်လာတာဆစဉ်းစားလေးကြည့်လိုက်ငနေတွေအရန်ကိုကုတ်သွေးဆုပ်လွန်တာချင်းထဲတာပါเนาะအဲ့ဒါကြောင့်အားလုံးသတိထားပေးကြပါ
တတိယဝရီယာနဲ့မြန်မာနိုင်ငံမှာရှိပါအကြမ်းဖက်စစ်ကောင်စီခေါင်းဆောင်ကိုခွန်စင်ကိုကျွန်တော်ထောက်ကြည့်ပါဒီကောင်นี่အင်မတန်ကိုကောက်ကျက်ပါတယ်လှည့်စားမှုတွေပါပါတယ်ပြည်သူပြည်သားတွေကိုအဲသူတို့အကျွေးမဆက်ချင်တာပြည်သူပြည်သားတွေစီကနေပုံမှာညာတောင်းပြီးတော့မှဟိုခေါင်းစဉ်တစ်ခုတက်လိုက်မယ်ခေါင်းစဉ်တစ်ခုတက်လိုက်မယ်ဟာဒီကိစ္စငါတို့ပတ်စံလို့တယ်ဆရာရဲ့အဲ့ဒီကိစ္စပတ်စံလို့နေတာများဆရာရဲ့စဉ်းစားမနေနဲ့တော့ဒီခေါင်းစဉ်လိန်တက်လိုက်ပြီးပြည်သူလူစီကနေလေပင်ညစ်ပြီးတောင်းလိုက်မယ်အဲ့လိုမျိုးအကွက်တွေရှိပါတယ်အဲ့ဒါကြောင့်သတိထားပါအာနာရှင်ကြီးရဲ့လိန်ညာလှည့်ဖြားခြင်းအမျိုးမျိုးကနေကျင်းဝေးကြပါစေလို့ပြောရင်းနဲ့ပဲဒီညာ live ကိုဒီမှာရနာပါမယ်ခင်ဗျာကျေးဇူးတင်ပါတယ်